こんにちは、スキコです。スキコチャンネルからようこそ。Okay, ဆိုတော့ skill ရဲ့ soma တုံးမဲ့ undo ခန်းကြီးလေးရဲ့ day 2လေးကိုရောက်လာပြီပေါ့နော် day 2လေးရဲ့ပထမဆုံးစကားလုံးလေးကကြတော့ဒီခန်းကြီးလေးပဲဖြစ်ပါတယ်ဒီခန်းကြီးလေးကိုဆိုရင်၃ပိုင်းခွဲခြားလို့ရတယ်ပထမဆုံးခတ်တခါနာခုလေးနဲ့တူတာရဲ့ကကြတော့သူ radical အဓိပ္ပာယ်က rap ဆိုရဲထုတ်ပိုးရဲဆိုရဲmeaning ရှိတယ်။ဒီရက်တစ်ခုကကြာဒီဟာလေးကိုကြည့်မယ်ဆို6ကမ်းပါလေးနဲ့တူရပေါ့နော်6ကမ်းပါလေးနဲ့တူရတဲ့ကြောင့်လို့ဒီခန်း radical ဒီလေးရဲ့အဓိပ္ပာယ်က cliff ဆိုတဲ့6ကမ်းပါလေးဖြစ်ပြီးတော့တတိယတစ်ခုကကြာတော့ radical ကမရှိဘူးမရှိတဲ့ကြောင့်မလို့ခတ်တချီဆိုတဲ့ပုံစံနဲ့မှတ်သားကြမယ်။ခတ်တချီကကြာတော့ဒီကလေးလေးထိုင်နေတဲ့ပုံဆိုပြီးတော့ကြည့်မယ်ပေါ့နော်။ကလေးလေးက6ကမ်းပါလေးရဲ့အပေါ်စွန်းလေးမှာတွားပြီးတော့ထုတ်ပိုးနေတယ်။ဘာလို့ထုတ်ပိုးနေလဲဆိုလက်ဆောင်ထုံလေးထုတ်ပိုးနေတယ်ကွာ။လက်ဆောင်ထုံလေးကိုတွားပြီးထုတ်ပိုးနေတာအိမ်နဲ့လည်းမဟုတ်ဘူးကွယ်။6ကမ်းပါကြီးဆိုတော့အနေငယ်များတယ်။ဒီအဲ့ဒါဖြစ်တဲ့အတွက်ကြောင့်မလို့ဒီခန်းကြီးလေးကိုမြင်တာနဲ့အပူနိုင်ဆိုပြီးတော့အနေများရလို့မှတ်သားလို့ရတယ်။6ကမ်းပါလေးရဲ့အစွန်းမှာထိုင်ပြီးတော့တွားပြီးတော့လက်ဆောင်ထုပ်ကိုတွားပြီးတော့ထုတ်ပိုးနေတာကအပူနိုင်အနေများလိုက်တော့ကွယ်ဆိုပြီးတော့မှတ်သားလို့ရပါတယ်။သူရဲ့အွန်ယမီတန်ကခိဖြစ်ပြီးတော့ခွန်ယမီကကြတော့အပူနိုင်ဒါမှမဟုတ်ရင်အာရဥဆိုတဲ့အဓိပ္ပာယ်ရှိတယ်။ဟုတ်ကဲ့ဟုတ်မီနီလေးကကြတော့အဘူနိုင်ဆိုတဲ့အနေအများတော့နဲ့အာယာဝီဆိုတဲ့အနေအများတော့နှစ်ခုရှိရပေါ့နော်သူ့ကောက်ချချက်ကကြတော့အဘူနိုင်ကကြတော့ဘယ်လိုပြောမလဲခက်ကကဝါကာရနိုင်လို့ပြောမှာပေါ့ဘလို့ရလက်ဖြစ်မလဲဆိုတာကိုမသိနိုင်တဲ့အခြေအနေမျိုးမှာဆိုရင်အဘူနိုင်လို့တုံးလို့ရတယ်ဥပမာအနေနဲ့ပြောမယ်ဆိုရင်စီယုံတက်နေရလူနာတယောက်ကအဲ့ဒါကိုဆရာဝန်ကပြောလိုက်တယ်အင်းတို့ချစ်ကအဘူနိုင်ဆိုရင်ဒီလူကသိမလားရှင်မလားဆိုတာအဒီပဲဘယ်လိုပြောမလဲခက်ကဆိုရရလက်ကတေချာမသိဘူးအဲ့လိုမျိုးအခြေအနေများဆိုရင်အဘူနိုင်အင်နိုချီကအဘူနိုင်ဆိုရင်အသက်အနေဆွေးရရလားမဆွေးရလားတေချာမသိဘူးဆိုတဲ့အနေနဲ့ပြောရဲနောက်တစ်ခုအာယာဝီဆိုတဲ့ဒိဗေကကြတော့သူ့ကိုကြတော့အာယာဥခုဆိုပြီးတော့အသုံးပြုရပေါ့နော်မို့စကိုရှိတဲ့ဆိုပြီးတော့ဒီထက်နည်းနည်းလေးကြော်လွန်သွားမယ်ဆိုရင်အနေရများတော့မလို့အဲ့လိုမျိုးအနေနဲ့သုံးတယ်သူ့ကိုဘယ်လိုပြောရမလဲဆိုတော့အာယာဥခုခိုရိုဘီဆိုဒတ်တာပြောမယ်ဆိုလူတယောက်လမ်းလျှောက်နေနေခြေခလုတ်တိုက်သွားတယ်ခလုတ်တိုက်သွားတဲ့အချိန်မှာဘာမှတော့မဖြစ်သွားဘူးခလုတ်တော့တိုက်သွားတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီထက်နည်းနည်းလေးထပ်ဖြစ်သွားမယ်ဆိုရင်အနေအများတော့မယ်အနေဟိုတခုခုအနာတရားဖြစ်တော့မယ်ဆိုပြီးတော့အဲ့လိုမျိုးအနေနဲ့သုံးပြီးလို့ရတယ်အဲ့ဖြစ်တဲ့အတွက်ကြောင့်မလို့အာဝနာဤဆိုရင်ခက်ကကဝါကာရနာဤဆိုရဲအခြေအနေမှာသုံးပြီးပြီးတော့အာယာဝီဆိုတဲ့ဟာကိုကြတော့ မို့စကိုရှိတဲ့ဒီထက်တာနည်းနည်းလေးကြော်လွန်သွားရင်အနေအများတော့မယ်ဆိုတဲ့အနေနဲ့အသုံးပြုလို့ရပါတယ်နောက်ထပ်တတိယတစ်လုံးကကြတော့ခီခီဆိုတဲ့ဘေးအနေရဲ့အကျက်တဲ့အဲ့လိုမျိုးအနေနဲ့အသုံးပြုလို့ရပါတယ်နောက်ထပ်တစ်လုံးလေးကတော့ဒါလေးပဲဖြစ်ပါတယ်ရှင်ဒီဟာလေးကကြတော့ခေဝါရှိဆိုတဲ့မဆောက်တော်ဆိုတဲ့ခန်းကြီးလေးပေါ့နော်โอเคဘယ်လိုကြရမလဲဆိုတာじゃဒီစကားလုံးလေးကမိနာဆန်အောင်စကီရောအရန်မုံနဲ့ scan ဆိုတဲ့ဆောင်းမပွဲဆိုတဲ့စကားလုံးလေးပေါ့နော်ဆောင်းမပွဲဆိုတဲ့ရှိကဲမှာခန်းဆိုတဲ့စကားလုံးလေးမှာရှိတဲ့ဥမဆိုတဲ့ဒီဘေးနားကတ်ထားတဲ့မြင်းလေးကိုဖြုတ်ပစ်လိုက်မယ်ဆိုရင်ဒီကောင်လေးတစ်ခုပဲကြံခဲ့တယ်အဲ့ကောင်လေးရဲ့အရှိမ B ပုံစံလေးနဲ့တူတဲ့ hey ဆိုတဲ့ B ရဲ့ radical meaning က hey ပေါ့နော်တောင်ကုန်းဆိုတဲ့အဓိပ္ပာယ်ရှိတယ် hey ဆိုတဲ့ဟာလေးကိုတောက်ကတ်လိုက်မယ်ဆိုရင်မိနာဆန်တို့ရောစကီရောမုံနဲ့ဆောင်းဝဲဆိုတာကလုံးဝတက်ကြတာမတ်ဆောက်တဲ့တောင်နဲ့တူတယ်ဆိုပြီးတော့မှတ်လို့ရပါတယ်မတ်ဆောက်တော်ဆိုပြီးတော့မှတ်လို့ရပါတယ်ဆိုတော့သူ့ရဲ့ on ရမီတန်ကကြတော့ခန်းဆိုပြီးဖြစ်ပြီးတော့ခွန်ရမီတန်ကကြတော့ခေဝါရှိဆိုတဲ့အဓိပ္ပာယ်ရှိပါတယ်โอเคဆိုတော့ခေဝါရှိဆိုရင်မတ်ဆောက်တော်ခီရဲ့ခီရကြတော့အဘူနိုင်ဆိုတဲ့ခီဖြစ်ပြီးတော့ခန်းကြတော့ခေဝါရှိဆိုတဲ့မတ်ဆောက်တော်နှစ်ခုပေါင်းလိုက်မယ်ဆိုရင်ခိခန္နာဆိုရင်အနေအများတော့ဆိုပြီးတော့မှတ်သားလို့ရပါတယ်ရှင်โอเคနောက်ထပ်စကားလုံးလေးတစ်လုံးကတော့ဒါလေးပဲဖြစ်ပါတယ်ဒါလေးကိုနှစ်ချမ်းခွဲကြည့်မယ်ပေါ့နော်နှစ်ချမ်းခွဲကြည့်လိုက်မယ်ဆိုရင်ဒီမွန်းဆိုတဲ့ဂေတကားလေးF5 မှာခရဲကကြက်ခဲ့တဲ့မွန်းဆိုတဲ့ဂိတ်တကားလေးကိုဒီခန်းကြီးကကြတော့ F4 မှာကြက်ခဲ့တာ F4 မှာဆိုရင်ဒီ Okuro ဆိုတဲ့ပေးပို့ဒီဆိုတဲ့ခန်းကြီးလေးပေါ့နော်Okuro ကနေပြီးတော့လမ်းဆိုတဲ့ဘေးနားဟာလေးကိုဖြုတ်ပြီးတော့ဒီစိတ်ပန်းလေးကိုတကားပေါက်ရဲ့အောက်လေးမှာတွားထည့်လိုက်မယ်ဆိုရင်ဒီဟာကခခဝါရီဆိုတဲ့ပတ်သက်ဆက်နွယ်ဒီဆိုတဲ့ခန်းကြီးလေးဖြစ်သွားတယ်ပတ်သက်ဆက်နွယ်ဒီဆိုတဲ့ခန်းကြီးလေးဖြစ်သွားတယ်တိတ်ပဲလေးရသွားတယ်ပေါ့နော်ကိုရီကအမှန်ဆိုရင်ပေါ့နော်တွေးကြည့်မှဆိုရင်ဒဇိန်းတွေကိုဂိတ်တကားတွေအသေးတိုင်လိုက်ဖို့ပြီးမှမဟုတ်ဘူးကွာကိုနဲ့ပတ်သက်ဆက်နေတဲ့လူပဲဂိတ်တကားလေးအောက်ထီကိုလိုက်ဖို့ပြီးမှဆိုပြီးတော့မှတ်သားလို့ရတယ်ပတ်သက်ဆက်နေတဲ့ခခဝါရီဆိုတဲ့ခန်းကြီးလေးပေါ့နော်သူ့ရဲ့အိုယမီတန်လေးကခန်းဆိုတဲ့တန်လေးဖြစ်ပါတယ်ဟုတ်ကဲ့အဲ့ဆိုရင်
ခန်းရှင်းခိုရိုနဲ့ပေါင်းလိုက်မယ်ဆိုရင်ခန်းရှင်းဆိုရင်စိတ်ဝင်စားမှုခါဝါတို့ပတ်သက်ဆက်ဆက်တီတခုခုလုပ်ဖို့တော့ပတ်သက်ဆက်ဆက်ရမယ်ဆိုတော့ have to do with ဆိုပြီးဖြစ်မယ်နိခန်းဆိုလို့ဆိုရင် grammar လေးပုံပေါ်လေးကကြတော့ပတ်သက်ဆက်ဆက်တီနိခန်းဆိုလို့ဆိုတာဆက်နွယ်ရေးနာညီနိခန်းဆိုလို့တခုခုနဲ့ဆက်ဆက်ပြီးတော့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်โอเคနောက်ထပ်တစ်လုံးကကြတော့ဒီခန်းကြီးလေးပဲဖြစ်တယ်ဒီခန်းလေးကြီးလေးကကြတော့ဒီဟာကြတော့မိနာဆန်လည်းအမြဲတမ်းသိကြမယ်အတိုင်းပဲလူဆိုတဲ့ person ဆိုပြီးတော့ဒီ e လေးနဲ့တူတာခဏ e လေးနဲ့တူတာကိုလူဆိုပြီးတော့မှတ်သားလို့ရတယ်ဒုတိယတစ်ခုကကြတော့ line လေးဆိုတဲ့မျိုးနဲ့ဆိုမျိုးစီစဲအဲ့လိုမျိုးအနေနဲ့ရှိတယ်ပေါ့နော်ဒီမှာဆိုရင်တယောက်ကနေပြီးတော့လေကတ်ထစ်လေးလို့စဉ်းသက်လာရင်လည်းမျိုးခွဲတွေဖြစ်သွားရဲဆိုပြီးတော့ line 8ဆိုပြီးတော့ radical လေးမှတ်သားလို့ရတယ်အဲ့မှာလူတယောက်ကဒီမျိုးရိုးတစ်ခုလုံးရဲ့ဒီတာဝန်ကြီးကိုခံထားရတယ်လူတယောက်ကဒီမျိုးရိုးတစ်ခုလုံးရဲ့တာဝန်ကြီးကိုခံထားရတယ်ဆိုတော့ဒီခန်းကြီးလေးရဲ့အဓိပ္ပာယ်ကခခရီဆိုတဲ့အဓိပ္ပာယ်ရှိတယ်ခခရီဆိုတဲ့တာဝန်ခံဆိုပြီးတော့ရှိတယ်သူရဲ့ on ရမီကကြတော့ K ပဲဖြစ်ပါတယ် Okay ဆိုတော့သူနဲ့သူ့ရဲ့ meaning တွေပေါ့နော်ခန်းခဲဆိုတာကကြတော့ခန်းမှာဆိုရင်ခခဝါတို့ပတ်သက်ဆက်ဆက်တီခဲဆိုတာခခရီဆိုတဲ့တာဝန်ခံခန်းခဲဆိုရင်ပတ်သက်ဆက်ဆွယ်မှုပတ်သက်ဆက်နွယ်မှုဆိုပြီးတော့ a relation ဆိုပြီးတော့တောင်းလို့ရပါတယ်ခခရီဆိုတာကြတော့တာဝန်ခံခခရီမှာ in ရှာ in တော့ဘာလို့မှရှိတဲ့ in ပေါ့နော်ခခရီ in ဆိုရင်တာဝန်ခံဆိုတဲ့အဓိပ္ပာယ်ရှိပါတယ်ဆိုတော့ ski တို့ရဲ့နေ့ day 2လေးကတော့လေးလုံးပေါ့နော်လေးလုံးပြီးသားဖြစ်တဲ့ကြောင့်မလို့ပုံထုံးစံအတိုင်းအဝဲကတာလေးတွေကိုပြန်သွားကြပါမယ်โอเคပထမဆုံးတစ်လုံးကကြတော့တွားပြီးတော့6ကမလေးရဲ့အောက်လေးမှာထိုင်ပြီးတော့ထုတ်ပုံနေမယ်ဆိုရင်အနေများလိုက်တာအဘူနာဤအာယာဝီဒါမှမဟုတ်ရင်လည်းခီဆိုပြီးတော့အသုံးပြုလို့ရပါတယ်ဒုတိယတစ်လုံးလေးကကြတော့ဆောင်းမွဲဆိုတဲ့အရာကြီးကစကီတော့မတက်နိုင်နဲ့မဆောက်လိုက်တာမတက်နိုင်တာမဟုတ်ပါဘူးစူးစမ်းရင်တက်နိုင်တယ်မဆောက်လိုက်တဲ့အရာကြီးပဲမဆောက်လိုက်တဲ့တောင်ကြီးလိုပဲဆောင်းမွဲဆိုတဲ့အရာကြီးကဖြစ်တဲ့အတွက်ကြောင့်မလို့မဆောက်တော့ဆိုတဲ့ခေဝါရှိဆိုပြီးတော့သုံးရပါတယ်နောက်ထပ်တစ်လုံးလေးကကြတော့တကားပေါက်လေးအထီကိုလိုက်ပို့တာကပတ်သက်ဆက်ဆက်မှုရှိတဲ့လူမို့လို့လိုက်ပို့ရဲဆိုပြီးတော့ခခဝါရုဆိုပြီးတော့ပြောလို့ရပါတယ်သူ့ရဲ့ on မီတာကတော့ခံမင်းဖြစ်ပါတယ်โอเคနောက်တစ်ခုကကြတော့လူတစ်ယောက်ကဒီမှာဆိုရင်လူတစ်ယောက်ကနေပြီးတော့အစင်ဆက်ဖြစ်လာတဲ့မျိုးနွယ်စုကိုတယောက်တည်းကတာဝန်ခံပေးနေရတဲ့အတွက်ကြောင့်မလို့တရားရဲ့ခန်းကြီးလေးရဲ့အဓိပ္ပာယ်ကခခရီဆိုတဲ့တာဝန်ခံပဲဖြစ်ပါတယ်သူရဲ့ on မီက K ပဲဖြစ်ပါတယ်ရှင့်ဆိုတော့今日はこれまでです。またね。